ပကြီးစရာတေးရေးစရာဆိုတော့စာရေးစရာခင်ဝမ်းရဲ့ဆယ်မွန်ငါတို့အပြန်ကိုနားထောင်ဘူးရင်နားလည်းခံစားဘူးရင်သိပါလိမ့်မယ်ဒီဆယ်မွန်ငါတွေရဲ့အပြန်လန်းဆိုတာရေးစမ်းကိုမိုးဥမှအပြန်ညပါတယ်ပြီးတော့သူတို့တားဖောက်ရရက်စီကိုအဲ့ဒီတချင်းကိုခံစားပြီးတော့ကျွန်တော်ဆယ်မွန်ငါးတွေရဲ့အလေးအထားတွေကိုပုံမောင်းများစွာလေ့လာပြီးတော့မှဒါကိုစွဲတယ်ပေါ့အခုယူမကိုတန်းဆိုတဲ့ကမ်ပိန်းမှာကိုကတော်လှန်ရမယ်ကျွန်တော်တို့ရဲ့ညီကိုများအတွက်ဂုဏ်ပြုပြီးတော့ဒီပကြီးကားကိုလည်းပို့ပါတယ်ဒီမှာပဲကျွန်တော်တို့ပြောချင်တာတွေအများကြီးပါပြီပေါ့လေဒါကြောင့်ဒီကမ်ပိန်းကိုလည်းအရေးကြီးတဲ့ဗျူဟာကျသောတိုက်ပွဲများပေါ်ဆောင်နိုင်ရန်လူအားတွေညံအားတွေဝေအားတွေထဲဝင်ကြအောင်မယ်လို့ယုံကြည်ပါတယ်တော်လှန်ရေးအတွက်အမြဲအသိရှိနေကြတဲ့ရဲဘော်တိုင်းအတွက်ကျွန်တော်တို့လည်းအသိရှိနေဖို့လိုတာပေါ့ဒါကြောင့်ကျွန်တော်တို့စွမ်းသမျှတော့တတော်တနေရာကပါနေဥမှာပါကျွန်တော်တို့ရဲ့လုံအားတွေညံအားတွေအနုပညာအားတွေကျွန်တော်တို့စီးပူးခဲ့တဲ့အသည့်များကိုလည်းအားလုံးအတွက်ဖြန့်ဝေရင်ဒီယူမခေါ်တဲ့ပြင်ပိမှာနိုင်ငံရေးပါဝင်ကြဖို့ကျွန်တော်ဖိတ်ခေါ်ပါတယ်Thank you.